Konnichiwa ခလေးတို့ရေဒီနေ့မှာတော့ဆန်းစီရဟီရာကနာတချင်းလေးတပုတ်နဲ့တမိမယ်နော်ဆန်းစီတို့စာကျက်တဲ့အခါမှာတချင်းနဲ့ကျက်တော့ပို့ပြီးမှတ်မိလွယ်ပြီးရတာပေါ့နော်ဒါဆိုရင်ဆန်းစီနဲ့တူတူ like ဆို like ကြည့်မယ်နော် Let's go Let's begin A E U E O A E U E O A E U E O Ka ki ku ke ko Ka ki ku ke koတချင်းနေနဲ့စာတင်ကြမယ်เนาะ bye bye